ပရိသတ်များအားလုံးမင်္ဂလာပါရှင်ဒီကနေ့တင်ပြပေးခြင်းတဲ့တွင်အကြောင်းအရာလေးတွေကတော့ရတကြတူအားဒါစီစစ်စစ်စင်းထပ်ပြေးသဖြင့်ပြခတ်ခံရဟုနင်းစံခရိုင်တည်ရင်လေးပြောဆိုရတဲ့တွင်ယခုနှစ်စံပိုင်းကာလစကောင်းစီတက်စကန်40လေးကိုတင်ပိုင်နိုင်ခဲ့ပြီးလေတက်စကန်လက်နက်စယုံဌာနစကန်များကိုတက်ခိုင်နိုင်ခဲ့ဟုNGC ညာရတဲ့တွင်ရှမ်းကယင်းဒေသအစရှိဒေသကံများကိုစစ်ကောင်းစီတက်လူသားတိုင်းအဖြစ်ဖန်ဆီးခေါ်ဆောင်သွားရတဲ့တွင် ကျကုန်းနှင့်စံပိုင်းကာလစကောင်းစီတက်စကန်44ကိုတင်ပြပေးကြပါရစေ။ ဆက်လက်ပြီးတော့ယခုနှစ်စံပိုင်းကာလစကောင်းစီတက်စကန်44ကိုတင်ပြနိုင်ခဲ့ပြီးလေတက်စကန်လက်နက်စယုံဌာနချုပ်စကန်များကိုတက်ခိုင်နိုင်ခဲ့ဟု2023ခုနှစ်ဇန်နဝါရီလတရနေ့မှာအေပီလာ26ရက်နေ့အထိအကြံဖက်တက်စကန်44ကိုတင်ပိုင်နိုင်ခဲ့ပြီးလေတက်စကန်လက်နက်စယုံဌာနချုပ်စကန်များကိုဝင်ရောက်တက်ခိုင်နိုင်ခဲ့ကြောင်းအန်ယူဂျီကကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်။2023ခုနှစ်မှာစတင်ပြီးဗျူဟာမြောက်စည်ရေလှောင်ရှားမှုများနိုင်ငံအနှံ့နေစဉ်ဖော်ဆောင်လျက်ရှိအောင်ဇန်နဝါရီလတရနေ့မှာအေပီလာ26ရက်နေ့အထိအကြံဖက်စစ်တပ်စကန်44ကိုတင်
ကိုကိုကိုနှထောင်းနှစ်ဆက်သုံးဆိုတီကြေကြောတဲ့အညီစနေတကြစီမံညှိနှိုင်းပြင်ဆင်ကောင်းတက်ပွဲခေါ်ဆောင်ခဲ့ခြင်းဖြစ်ပြီးတော်လိုင်းရဲ့အရှင်အဟောင်းပြင်းထန်ပြင်းမောင်းနေနေကြောင်းအကြံပေးစစ်တပ်ကပြည်သူ ONCC မြောက်ကိုအထူးတောင်းဆိုအပ်ပါတယ်ဟုညစဉ်ခရိုင်တည်ရအမှတ်တုံးရပေါ်ဦးကပြောဆိုထားပါတယ်ယခုကဲ့သို့တော်လိုင်းရဲ့ခွန်အားဖြစ်စီပေးနေသည့်နေရာတွင်အီယိုဒီပရိုဂရမ်များမှာအထူးအရေးပါပြီးအင်အားဖြင့်ပါဝင်တော်လှန်ခဲ့ကြသောပြည်သူထံကိုလေးစားစွာဦးညွှန်ရင်းလက်ရှိဖော်ဆောင်နေသောတော်လိုင်းရဲ့ဘဏ္ဍာဖြစ်စီပေးကြရန်ထမံတိုက်တွန်းလိုကြောင်းအန်ယူဂျီကာကွယ်ရေးဝန်ကြီးဌာနကတရင်ထုတ်
ကျေးဇူးတင်ပါတယ်ဒီနေ့ကတော့ဒီနေ့ပြည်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 ပြည
ခံထားရသောအမျိုးသားတဦးဤရောအလောင်းကိုတွေ့ရှိခဲ့ရပါသည်။အဆိုပါရောအလောင်းမှာစစ်ကောင်စီတပ်ဖွဲ့များ၏ဖက်စီချင်းခံထားရသူဟုယူဆရပြီးမြေပြင်ရပ်ပေါ်များ၏ထိတွေ့ချက်အယောင်သိဆောင်နေသောအမျိုးသားရောအလောင်းမှာလက်နောက်ပြန်ကျွတ်တုပ်လျက်မျက်လုံးနှလုံးအထောက်ခံထားရသည်လို့လည်းဆိုပါရသည်။အဆိုပါရောအလောင်းတွေ့ရှိခဲ့ရသည့်လက်ချကြေရတွင်ဧပြီလ25ရက်နေ့အထိစစ်က
ตอนนี้ตอนอเมริกาอีเอ็มยีในยานลิซามยาโกซงเซมยาตับยิงเชื่อผมยาการนี่เล่ไปด้วยการมุ่งสวามีตะโจไปเกวารีสังสีจะตามยามาแต่เว็บยาผิดวานิตงอันนี้วิจิยามมาอายาตาปิตุมยาอังแฟนซีจิงลูตาดารันเอพิโกซังกาญี่ปุ่นในเซจิงตับยาเซมยาโกจุลนิติอัดด้วยแต่เว็บผิดวายานิยามยาอันนี้จะยอมยาตัวอัลลามาปิลูจายิงก็ยินอเมริกากักไว้ยิ่งเก่งเดฟก็ทบยันทาวารีเช่น นักส่งตรีนตะโพนี่เนี่ยนิวเคลียร์เนี่ยตะแคงยิ้มยาโครียาอสุยาอสงเต็มเลยแกนตำราจูบันเดนตรีไปเรตเรงโกเดนจะไปมาพิบาร์เลยเช่นยาโครียาเย่เชิงชาวมูดิโกกับแกนมูดมยิ้มบุอเมริกันตำราจูบันเดนเองทางโครียาตำรางยุ่งเสียอยู่กับตะโพดูไลบาร์เองมันนี่ก็เอ็มพิวโรเป้อุปงเขมามาด้วยส่งส่วนนี้ไปเรนังปูดตรีนสาชนเลมเวมังจูบันเดนเองยุ่งเสียอยู่กับอคุลุบโยจากเกลาบัง อเมริกันตัวมโหมหาไม่ดีอ่ะปอนิวเคลียร์แต่แค่มือพิวเราลาบังเป็นเสียมาสู่ส่งแต่ซีเมลูจูบันทิงกามยาโครียาในเงี้ยโกตรีเปกเกวารีกองสนหัวหามันย้อนลิ้นทับที่ยาดีโกไปรู้แล้วตัวเปียเมโซราพบยาทารีแต่พอตุนิเจอติดตะคุบเจเดวอชิวเนจินยาจะโกจินยาเกวารีมยาโครียากองนิวเคลียร์เนี่ยแต่แค่ลาเมโซยิงตังโครียาในอเมริกันในเงี้ยกองยาเซนซัวและตัวเปียกองนิวเคลียร์และเนี่ยตัวอ่ะปะเอาวิ้งมหาไม่ตะเพื่อวินิโกอีฮับที่ต้องพิวแต่แค่เมลูยุนเซยูกาส
ဒီနေ့ကျွန်တော်တို့ကတော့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 ဒီ
Sakansiko floating front right upward down so that ringo team jabi map separation. လူခွင့်ရေးအဖွဲ့ကမြန်မာစစ်ကောင်စီကိုရိုဟင်ဂျာတွေအပေါ်လူမဆန်ရက်ဆက်စွာစေမုံမှုတွေကိုရက်ဆိုင်ဖို့နေအစီအစဉ်နိုင်ငံတကာတရားရုံးကနှစ်ထောင်နှစ်ဆယ်ခုနှစ်မှာထုတ်ပြန်ခဲ့တဲ့အရေးယူဆုံးချက်တွေကိုလိုက်နာဖို့အပီလာဆက်လေးရန်ကတောင်းဆိုလိုက်ပါတယ်မြန်မာစစ်ကောင်စီကရိုဟင်ဂျာတွေအပေါ်လူမျိုးတုံးတပ်ဖြတ်မှုနဲ့တရားစွဲဆိုခံထားနေရတာနဲ့ပတ်သက်လို့ ICJ ကပေးထားလိုက်ပါတယ်အခုလို ICJ ကစုံဖြတ်လိုက်တာဟာစစ်ကောင်စီအတွက်နောက်ထပ်ရှုံ့နိမှုတစ်ခုဖြစ်ပြီးဒီစုံဖြတ်ချက်ဟာမှန်ကန်တယ်လို့အမှုဆောင်အရာရှိချုပ်ကပြောကြားလိုက်ပါတယ်ရိုဟင်ဂျာတွေအပေါ်လူအခွင့်အရေးချုပ်ဖောက်မှုနဲ့ပတ်သက်ပြီးမြန်မာစစ်ကောင်စီအနေနဲ့တင်ပြရမယ်နောက်ဆုံးရက်ကိုနှစ်ထောင်နှစ်ဆယ်လေးခုနှစ်ဖေဖော်ဝါရီလအထိတုံ့ပြန်ပေးဖို့စစ်ကောင်စီကအခု